လဘတော်နောင်ကျင်းဤစီမံကိန်းရဲ့စီးပွားပြစ်ထုတ်လုပ်မှုစတင်တဲ့2016ခုနှစ်မေ5ရက်မှ2018ခုနှစ်ဇန်နဝါရီ31ရက်အထိနိုင်ငံတော်ကဝင်ငွေကုန်စုစုပေါင်းအမေရိကန်ဒေါ်လာတန်20နီးပါးရရှိခဲ့လို့တည်ရစာတားနဲ့တဘာပဝင်ချစ်ထိတ်သိမ်းရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကပြောပါတယ်။စီးပွားပြစ်ထုတ်လုပ်တဲ့စတင်တဲ့5ရက်5လ2016အနီးပြီးတော့31ရက်တလ2019ရက်နေ့အထိကတော့တက်တော့ကျင်းဤမက်ထရစ်တန်3000 266.53 လီတံထုတ်လုပ်ခဲ့ပြီးတော့တတ္ထုကွန်အမှတ်တတ္ထုတွင်လုပ်ငန်းခွဲမှုအချို့ကုန်သွယ်လုပ်ငန်းကွန်ဝင်ငွေကွန်စုစုပေါင်းအမေရိကန်ဒေါ်လာ3,969.86.91ရရှိမှာဖြစ်ပါတယ်စီမံကိန်းရဲ့သဘောတဘာဝအရစီးပွားပြစ်ထုတ်လုပ်မှုနေ့ရက်မတိုင်မီ2016ခုနှစ်မတ်လ17ရက်နေ့ကနေမေလ4ရက်အထိ3လနီးပါးအတွဲကတ်တုတ်ကျင်းဤထုတ်လုပ်မှုမက်ထရစ်တန်1300ကျော်အပေါ်နိုင်ငံတော်ကရရှိမှုပမာဏမှာအမေရိကန်ဒေါ်လာ9,900ကျော်ဖြစ်တယ်လို့ပြည်တော်စုဝန်ကြီးကပြောပါရယ်ဖေဖော်ဝါရီ14ရက်ကကျင်းပတဲ့ပြည်သူ့လွတ်တော်အစည်းအဝေးမှာမြိုင်မဲဆန္ဒနယ်မှာဦးအောင်ခင်ဝင်းကလဘရောင်းတောက်ကျင်းဤစီမံကိန်းအရနိုင်ငံတော်ရဲ့အကျိုးအမြတ်57ရာခိုင်နှုန်းကိုတာဝန်လွှဲပြောင်းချိန်အထိရရှိမှုပမာဏ2016ခုနှစ်ဧပြီလကစပြီးဘယ်လိုဆောင်ရွက်သွားမလဲဆိုတာသိလို့ကြောင့်မေကွန်ကိုဖြစ်ကြရမှာအထက်ပါအတိုင်းပြောကြလိုက်တာပါစီမံကိန်းမှာလာစဉ်ထုတ်လုပ်ရရှိတဲ့ကတ်တုတ်ကျင်းဤများအပေါ်အဲဒီလရဲ့ပြန်များလန်နန် HM Market ဈေးနှုန်းအပေါ်အခြေခံပြီးစာချုပ်ပါသတ်မှတ်ချက်တွေနဲ့အညီလာစဉ်ခွဲဝေလျက်ရှိတယ်လို့ဆိုပါရယ်ဝင်ကြီးဌာနကရရှိတဲ့ဓာတ်တထုခွန်နဲ့အမှတ်1တထုတွင်လုပ်ငန်းဝေစုအချို့ကိုအင်ကိုင်းပစ္စည်းအနည်းနဲ့လက်ခံရရှိရလို့သိရပါရယ်ကုမ္ပဏီတွေကအမှန်ရောင်းချငွေရဲ့အပေါ်မှာကုန်သွယ်လုပ်ငန်းကုန်နဲ့ဝင်ငွေကုန်တွေကိုသက်ဆိုင်ရာဦးစီးဌာနက10နိုင်ငံတော်ကိုပေးသွင်းမယ်လို့ပြည်ထောင်စုဝင်ကြီးကပြောပါရယ်မေကွန်ရှင်ဦးအောင်ခင်ဝင်းကတိုင်းပြည်မှာလုံငွေပြနေတာနဲ့ဒေသဖွံ့ဖြိုးရေးလှုပ်ဆောင်တဲ့အခါမှာရမုံငွေပုံမရရှိလာနိုင်အောင်အခုလိုမေးတာပါလို့ပြောပါတယ်။ကျွန်တော်တိုင်းပြည်မှာလုံငွေပြနေတဲ့ဘတ်ဂျက်တွေကိုကျွန်တော်တို့ကူစားဖို့နံပါတ်1အချက်။နံပါတ်2အချက်ကဒီကျွန်တော်တို့ကုစလေတွေကဖွံ့ဖြိုးရေးလုပ်ငန်းဒေသရဲ့လူအပ်ချက်တွေကိုတောင်းတဲ့အခါမှာပုံမရရှိအောင်လို့ဒုတိယအချက်ကတတိယအချက်ကတော့ကျွန်တော်တို့ပြည်သူတွေကိုဝန်ပုံးဝင်တို့ဖြစ်နေတဲ့လိုင်စင်ကြီးတွေပါလို့ဆိုတာရှိတယ်။ဥပမာအားဖြင့်ကျွန်တော်တို့မြိုင်မြို့နယ်မှာဆိုရင်တန်းကားလိုင်စင်တွေဆို3,000လောက်ရှိတယ်။ပြီးတော့ဝါတာဂိတ်တွေဘိန်းဝင်တွေဒီဝါနဲ့တားပြီးတောင်းတာတွေအဲ့ဒီလိုင်စင်ကြီးတွေအတွက်ရှော့ပြီးအဲ့ဒီလိုင်စင်ကြီးတွေကိုဖျောက်ပြီးကျွန်တော်တို့ဒီလေဘရောင်းတောင်ကရတာတွေနဲ့ဖြည့်ရရင်ကောင်းမလားဆိုပြီးမေးတာ။လဘရောင်းတောင်ကျင်းဤစီမံကိန်းကိုမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကခွင့်ပြုမေး438မြင်းစာ2010နဲ့ခွင့်ပြုခဲ့ပြီးတထုတွင်ဝင်ကြီးဌာနခွဲဝေမှုအချို့57ရာခိုင်နှုန်းတရုတ်နိုင်ငံ One Bo Mining Limited က39ရာခိုင်နှုန်းနဲ့မြန်မာစီးပွားရေးဥပိုင် Limited က19ရာခိုင်နှုန်းအချို့ကြရရှိမှာဖြစ်ပါတယ်။ဒီသတင်းကိုလွှတ်တော် Channel ကမင်းစင်ပေးပို့တာဖြစ်ပြီးကျွန်မအီလွင်ကတင်ဆက်တာပါ။